မင်္ဂလာပါဆရာမကတော့ဒေါက်တာတီတာဦးကတိကဇီဝဗေဒဌာနစကိုင်းပညာရေးတက္ကသိုလ်ကဖြစ်ပါတယ်ယခုပို့ချမှာကတော့ second year second semester module number bio 2002 botany module name transport and movement ဖြစ်ပါတယ် chapter 1 water in plant ကုန်းပေါ်မှာပေါက်ရောက်တဲ့အပင်တွေအတွက်ဆင့်ကဲဖြစ်စဉ်ပြောင်းလဲမှုတွေဟာလိုအပ်ပါတယ်ရေထဲမှာပေါက်တဲ့ရေနေပင်တွေဟာဆိုရင်သူတို့ရဲ့အရင်းမြစ်အားလုံးကိုသူ့ပတ်ဝန်းကျင်ကရေတွေကနေရရှိပါတယ်။ကုန်းပေါ်ပေါက်တဲ့ကုန်းနေပင်တွေမှာတော့အာဟာရများကိုမြေကြီးထဲနဲ့လေထုထဲကနေရရှိပါတယ်။အမြစ်တွေဖြစ်ထွန်းဖို့ရာအတွက်မြေစီလွှာထဲမှာရေနဲ့အာဟာရတွေကိုစုပ်ယူရပါတယ်။အရွက်တွေဟာလည်းလေပေါ်ပတ်ဝန်းကျင်ဖြစ်တဲ့ပင်စီတစ်ခုရဲ့ဖွဲ့စည်းပုံအနေနဲ့ထောက်ပံ့ပေးပါတယ်။ကြားပြတ်အနေနဲ့ဆိုရင်အရွက်တွေဟာနေရောင်ခြည်နဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုစုပ်ယူပြီးတော့အလင်းမီအစာချက်လုပ်ပြီးတော့အပင်နဲ့သက်ရှိတွေအတွက်လိုအပ်တဲ့အောက်ဆီဂျင်ကိုထုတ်ပေးပါတယ်။အရွက်များပင်စီများအပွင့်များနဲ့အသီးများအညွန့်စတဲ့အညွန့်လောင်းများဟာဆိုရင်ရေနဲ့ဓာတ်သတ္ထုအာဟာရများအထောက်ပံ့ရဖို့အတွက်အမြစ်ပေါ်မှာမူတည်နေပါတယ်။ molecular movement အရာဝတ္ထုများရွေ့လျားခြင်းဆဲတစ်ခုတည်းကို substance ဆိုတဲ့အရာဝတ္ထုတွေဝင်ရောက်ဖို့နဲ့ထွက်ခွာဖို့နည်းလမ်းနှစ်ခုရှိပါတယ်။ passive transport နဲ့ active transport ဖြစ်ပါတယ် passive transport မှာ simple diffusion facilitate diffusion နဲ့ osmosis ဆိုပြီးတော့၃မျိုးရှိပါတယ် simple diffusion ဆိုတာကတော့ပြင်းအားများတဲ့ဆီကနေပြင်းအားနည်းရာဆီသို့ membrane ကိုဖြတ်ပြီးတော့မှ molecule တွေရွေ့လျားခြင်းဖြစ်ပါတယ် facilitate diffusion ဆိုတာကတော့ပြင်းအားများတဲ့ဆီကနေပြင်းအားနည်းရာဆီသို့ protein တစ်ခုကိုဖြတ်ပြီးတော့မှ molecule တွေရွေ့လျားခြင်းဖြစ်ပါတယ် osmosis ဆိုတာကတော့ရေတွေပြန်ရောခြင်းပဲဖြစ်ပါတယ် active transport ဆိုတာကတော့ molecule တွေဟာပြင်းအားနည်းတဲ့ဆီကနေပြင်းအားများရာဆီသို့ ATP energy ကိုသုံးပြီးတော့မှရွေ့လျားခြင်းဖြစ်ပါတယ် This figure show passive transport and active transport. This figure show simple diffusion and facilitate diffusion. ဒီ slide ထဲမှာတော့ diffusion နဲ့ osmosis အကြောင်းကိုပြောထားတာပါ diffusion ပြန်ရောခြင်းဆိုတာဟာပြင်းအားများတဲ့ area တစ်ခုစီကနေပြင်းအားနည်းတဲ့ area တစ်ခုစီသို့solute ဆိုတဲ့ပျော်ဝင်ပစ္စည်းတွေရွေ့လျားသွားခြင်းဖြစ်ပါတယ်အောက်ဘက်ကပုံထဲမှာဆိုရင်တော့ solute ဆိုတဲ့ပျော်ဝင်ပစ္စည်းလေးတွေဟာဆိုရင်ပြင်းအားများရာမှာပြင်းအားနည်းရာစီသို့ရွေ့လျားပြန့်နှံ့သွားတာကိုပြသထားပါတယ် osmosis ဆိုတာကတော့အမြှေးပါးတစ်ခုကိုဖြတ်ပြီးတော့မှရေတွေပြန်ရောခြင်းဖြစ်ပါတယ်ပြန်ရောခြင်းဆိုတာဟာပြင်းအားများတဲ့ area တစ်ခုစီကနေပြင်းအားနည်းတဲ့ area တစ်ခုစီကိုသေးငယ်တဲ့အမှုန် particle လေးတွေရွေ့လျားခြင်းဖြစ်ပါတယ်ဆဲတစ်ခုအတွင်းမှာအမြှေးပါးရဲ့ဘေးဘက်နှစ်ခုစလုံးပေါ်မှာပြင်းအားတူညီတဲ့အခြေအနေသို့ရောက်အောင်ရေတွေရွေ့လျားပါတယ် solution ဆိုတဲ့ပျော်ရည်ထဲမှာဆိုရင် molecule တွေဟာအချိန်ကြာလာတာနဲ့အမျှဖြည်းဖြည်းချင်းပြန့်ဝင်သွားပါတယ်ဒါကို diffusion လို့ခေါ်တဲ့ပြန့်နှံ့ခြင်းဖြစ်ပါတယ်ပုံထဲမှာဆိုရင်တော့ dye molecule လေးတွေကိုရေထဲကိုထည့်လိုက်တဲ့အခါမှာ membrane လေးကိုဖြတ်ပြီးတော့မှတဖြည်းဖြည်းနဲ့ရေနဲ့ပျော်ဝင်ပြန့်ရောသွားပြီးတော့ equilibrium ဆိုတဲ့အခြေအနေကိုရောက်သွားတာတွေ့ရမှာဖြစ်ပါတယ် osmosis ဆိုတာကတော့အမြှေးပါးလေးတစ်ခုကိုဖြတ်ပြီးတော့မှရေတွေရွေ့လျားခြင်းဖြစ်ပါတယ်ပထမပိုင်းမှာဆိုရင်ဆလုရဲ့ပြင်းအားဟာအလွန်ကိုများပြီးတော့ရှိနေပါမယ်ဒါပေမဲ့အချိန်ကြာလာတာနဲ့အမျှရေတွေဟာတစ်ဖက်စိတ်နိုင်တဲ့အမြှေးပါးလေးကိုဖြတ်ပြီးတော့မှရွေ့လျားမယ်ပြီးတာနဲ့ particle လေးတွေရဲ့ပြင်းအားဟာဆိုလည်းလျော့လာပါမယ်ဆဲတွေကတစ်ဖက်စိတ်ဝင်ခြင်းအဲ့မှာဆိုရင် hypertonic ဆိုတာကတော့ဆဲပြင်ကိုရေတွေထွက်သွားပြီးတော့ဆဲဟာတွန့်ရှုံသွားမယ် isotonic ဆိုတာကတော့ဆဲထဲနဲ့ဆဲအပြင်ဘက်ကိုရေတွေရွေ့လျားတာဟာညီမျှတဲ့ဆဲရဲ့ site ကိုလည်းသက်ရောက်မှုမရှိပါဘူးတဲ့ hypotonic ဆိုတာကတော့ဆဲအတွင်းကိုရေတွေရွေ့လျားခြင်းဖြစ်ပြီးတော့မှဆဲဟာဖောင်းကားလာပါမယ်
This figure shows cell in hypertonic solution. Hypertonic solution ဆိုတာကတော့ osmotic အားဖြင့် cell တစ်ခုတည်းကရေတွေထွက်သွားပြီးတော့မှ cell ဟာတွန့်ရှုံသွားခြင်းဖြစ်စေပါတယ်။အပင်ရဲ့ cell တွေဟာဆိုရင် cell နံရံကနေပြီးတော့မှ plasma membrane လို့ခေါ်တဲ့အမီပါလေးဟာတွန့်ရှုံသွားခြင်းအဖြစ်ကြောင့်ဖိအားတွေလျော့နည်းသွားပါမယ်။ This figure shows cell in isotonic solution. solution ထဲမှာပျော်ဝင်နေတဲ့အရာဝတ္ထုတွေရဲ့ပြင်းအားဟာ cell အတွင်းမှာပျော်ဝင်နေသောအရာဝတ္ထုတွေရဲ့ပြင်းအားနဲ့တူညီခြင်းရှိပါတယ်။ရေမော်လီကျူးလေးတွေဟာဆိုရင် cell ရဲ့အတွင်းနဲ့ cell ရဲ့အပြင်ဘက်စီကိုရွေလျားနှုန်းဟာတူညီပါတယ်။ cell တွေဟာဆိုရင်သူတို့ရဲ့ပုံပန်းသဏ္ဍာန်ကိုထိန်းထားနိုင်ပါတယ်။ This figure shows hypotonic solution. cell တစ်ခုအတွင်းကိုတစ်ဖက်စိမ့်ဖိအားဖြင့်အမီပါလေးကိုဖြတ်ပြီးတော့မှရေတွေဝင်ရောက်လာပြီး cell ဟာဖောင်းကားခြင်းကိုဖြစ်ပေါ်စေပါတယ်။ Plasmolysis Plasmolysis ဆိုတာကတော့အပင်ရဲ့ cell တွေထဲကဖြစ်စဉ်တစ်ခုဖြစ်ပါတယ်။ osmosis မှတဆင့်ရေတွေဆုံးရှုံးခြင်းကြောင့် cell နံရံမှာ plasma membrane ဆိုတဲ့အမီပါလေးဟာတွန့်ရှုံသွားပါတယ်။ osmosis ကြောင့် cell တွေထဲကရေဟာသူ့အနီးပတ်ဝန်းကျင်ကအရည်တွေစီကိုထွက်သွားပါတယ်။များစွာသောအပင် cell တွေထဲမှာဆိုရင် protoplasm ဟာ cell နံရံမှာလုံးဝကိုရှုံသွားမယ်။ပြီးရင် cell ရဲ့ထောင့်တစ်ခုထဲမှာဒါမှမဟုတ် cell ရဲ့အလယ်ဗဟိုမှာပေါ့နော်လုံးဝနဲ့ဒုတစ်ခုကဲ့သို့စုစည်းနေနိုင်ပါတယ်တဲ့။ဒီဖြစ်စဉ်ကို plasmolysis လို့ခေါ်ပါတယ်။ဒီပုံကတော့ osmotic pressure ကြောင့် cell ထဲကိုရေတွေဝင်ရောက်ခြင်း cell ထဲကနေရေတွေထွက်သွားခြင်း cell ထဲကိုရေဝင်တာထွက်တာညီမျှတဲ့အခြေအနေစတာတွေကိုရှင်းလင်းစွာပြသထားခြင်းဖြစ်ပါတယ်။ Chapter 2 Transport in Plant အပင်တွေထဲကသယ်ယူပို့ဆောင်ခြင်းဘုံမြင့်ပင်တွေတွင်သယ်ယူပို့ဆောင်ခြင်းဟာဆိုရင် nutrient တွေဖြစ်တဲ့ကာဗွန်ဒိုင်အောက်ဆိုက်ရေနဲ့ essential ion များ respiration အတွက်အောက်ဆီဂျင်အဓိကအနေနဲ့သကြားနဲ့ amino acid ကဲ့သို့ elaborate food တွေနဲ့ hormone တွေဖြစ်ပါတယ်။ဒီအရာဝတ္ထုတွေကိုနည်းလမ်းအမျိုးမျိုးနဲ့သယ်ယူပို့ဆောင်ပေးပါတယ်။ရေနဲ့ ion အများစုကို xylem vessel ကသယ်ယူပို့ဆောင်ပေးပြီးတော့ကာဗွန်နဲ့ elaborate food တွေဖြစ်တဲ့ sugar နဲ့ amino acid တွေကိုတော့ floral tissue တွေကသယ်ယူပို့ဆောင်ပေးပါတယ်။ရေကိုမြေစီလွှာကနေပြီးတော့မှအမြစ်တွေကစုပ်ယူပါတယ်။အပင်တွေရဲ့လိုအပ်လျက်ရှိတဲ့အဓိကရေအစိတ်ပိုင်းကိုအမြစ်တွေကစုပ်ယူပေးပါတယ်။ဒါပေမဲ့လည်းအချို့ဖြစ်ရပ်တွေမှာဆိုရင်တော့အရွက်တွေနဲ့ပင်စီတွေအပြင်လည်းစုပ်ယူပေးခြင်းရှိနိုင်ပါတယ်။ Vascular bundle အစာရေကြောစီးအစာရေကြောစီးတစ်ခုဆိုတာအစာရေကြောရှိတဲ့အပင်တွေထဲကသယ်ယူပို့ပေးတဲ့စနစ်တစ်ခုဖြစ်ပါတယ်။အစာရေကြောတစ်ရှူးဟာသူကိုယ်တိုင်ပဲသယ်ယူပို့ဆောင်ပေးခြင်းဖြစ်ပါတယ်။အဲ့လိုပို့ဆောင်ရမှာပို့ဆောင်မှုပုံစံ2မျိုးတည်ရှိပါတယ်။ xylem ဆိုတဲ့ရေကြောနဲ့ floram ဆိုတဲ့အစာကြောဖြစ်ပါတယ်။ပုံထဲမှာဆိုရင်တော့ xylem ဆိုတဲ့ရေကြောဟာ water နဲ့ mineral တွေကိုသယ်ယူပို့ပေးပါတယ်။ cell တွေရဲ့ကြားမှာဆိုရင်အဆုံးနံရံမရှိပါဘူး။ floram ဆိုတဲ့ရေကြောမှာတော့ water နဲ့ food တွေကိုသယ်ပို့ပေးပါတယ်။ cell တွေရဲ့ကြားမှာအပေါက်တွေနဲ့အဆုံးနံရံတွေရှိပါတယ်။ xylem ရေကြောဟာဆိုရင်ရေနဲ့ဓာတ်သတ္ထုပစ္စည်းတွေကိုအမြစ်တွေစီကနေအရွက်တွေစီသို့သယ်ပို့ပေးပါတယ်။သူ့မှာသယ်ပို့ပေးတဲ့ cell type 2ခုရှိပါတယ်။ trachea နဲ့ basal element ဖြစ်ပါတယ်။ trachea နဲ့ basal တို့ဟာအရွယ်ရောက်လာတဲ့အခါမှာတည်ဆုံးသွားပါမယ်။ trachea ဟာအစာရေကြောရှိတဲ့အပင်တွေရဲ့ xylem ထဲကရှည်လျားတဲ့ cell များဖြစ်ပါတယ်။သူ့မှာထူထဲတဲ့ secondary cell wall တွေရှိတဲ့ cell ရဲ့အဆုံးဘက်ကိုခြုံသွားပါတယ်။ trachea ဟာဆိုရင်ရေနဲ့ဓာတ်သတ္ထုဆားတွေကိုသယ်ယူပို့ဆောင်ပေးဖို့ဆောင်ရွက်ပေးပါတယ်။ basal element ဆိုတာကတော့အစာရေကြောရှိအပင်တွေရဲ့ xylem ထဲမှာတွေ့ရတဲ့ cell အမျိုးအစားတစ်မျိုးပဲဖြစ်ပါတယ်။ floram ဆိုတာကတော့သကြား protein နဲ့အခြားသောပျော်ဝင်နိုင်တဲ့ organic substance တွေကိုသယ်ယူပို့ဆောင်ဖို့အတွက်တာဝန်ယူပေးပါတယ်။ဒီအရာဝတ္ထုပစ္စည်းတွေဟာဆိုရင် 6 element တစ်လျှောက်သယ်ယူသွားပါတယ်။ဒါပေမဲ့အခြားသော cell type တွေမှာဆိုရင်တော့ companion cell တွေ parenchyma cell တွေနဲ့ fiber ဆိုတဲ့အမြင်တွေပါရှိပါတယ်
This figure shows xylem tissue or tracheal bed cell and phloem tissue. Chapter 3 Transpiration ပင်ငွေ့ပြန်ခြင်းအသက်ရှင်နေတဲ့အပင်တွေမှာရေငွေ့တွေဆုံးရှုံးခြင်းကိုပင်ငွေ့ပြန်ခြင်းလို့ခေါ်ပါတယ်။ပင်ငွေ့ပြန်ခြင်းဆိုသည်မှာအပင်တွေကနေရေတွေရေငွေ့ပြန်သွားခြင်းဖြစ်ပါတယ်။ Transpiration ဟာဆိုရင်အပင်ရဲ့လေပေါ်ပိုင်းဖြစ်တဲ့အထူးသဖြင့်အရွက်တွေရဲ့လေပေါင်းမှတဆင့်ရေတွေဆုံးရှုံးခြင်းဖြစ်ပါတယ်။ပင်ငွေ့ပြန်ခြင်းဟာဆိုရင်အရွက်တွေမှာအလင်းမီအစာချက်လုပ်နေစဉ်အတွင်းကာဗွန်ဒိုင်အောက်ဆိုက်နဲ့အောက်ဆီဂျင်တွေဖြတ်ဖို့ရာအတွက်အရွက်တွေရဲ့လေပေါက်ကလေးတွေပွင့်နေစဉ်မှာအဓိကဖြစ်ပေါ်ပါတယ်။ပင်ငွေ့ပြန်ခြင်းနဲ့ evaporation ကို table chart နဲ့ပြထားပါတယ်။ Transpiration ကတော့ physiological process ဖြစ်ပြီးတော့ evaporation ကတော့ physical process ဖြစ်ပါတယ်။ Transpiration ကအသက်ရှင်နေတဲ့အပင်တွေမှာသာလျှင်ဖြစ်ပေါ်ပြီး evaporation ကသက်ရှိရောသက်မဲ့ရောနှစ်ခုစလုံးမှာဖြစ်ပေါ်ပါတယ်။ Transpiration ကအတွင်းဘက်ရောအပြင်ဘက်အခြေအနေနှစ်ခုစလုံးအပြင်လွှမ်းမိုးမှုရှိပြီးတော့ evaporation ဖြစ်စဉ်ကတော့အပြင်ဘက်အခြေအနေမှာသာလျှင်လွှမ်းမိုးမှုရှိပါတယ်။နှိုင်းယှဉ်ကြည့်မယ်ဆိုရင်တော့ transpiration ဖြစ်စဉ်ကနှေးကွေးပြီးတော့ evaporation ဖြစ်စဉ်က transpiration ထက်ပိုပြီးတော့မှမြန်ဆန်ပါတယ်။ဒီပုံလေးကတော့အပင်တွေရဲ့ပင်ငွေ့ပြန်ခြင်းကိုပြထားတာဖြစ်ပါတယ်။ပုံထဲမှာဆိုရင်ပထမဦးစွာအမြစ်ကနေပြီးတော့မှရေတွေစုပ်ယူမယ်။နောက်အဲ့ဒီရေတွေဟာဆိုရင်အပင်တစ်လျှောက်ကိုရောက်သွားမယ်။ပြီးရင်အပင်ငွေ့ပြန်ခြင်းဖြစ်စဉ်ကြောင့်အရွက်တွေရဲ့ရေပေါက်အပေါက်တွေကနေပြီးတော့မှရေငွေ့တွေဆုံးရှုံးပြီးတော့မှပင်ငွေ့ပြန်ခြင်းဖြစ်ပေါ်လာပါမယ်။ဒီပုံထဲမှာဆိုရင်လည်းရေစီလွာတွေကနေပြီးတော့မှရေတွေကိုစုပ်ယူမယ်။ပင်စီတစ်ချောင်းရေတွေရွေ့သွားမယ်။ပြီးရင်အရွက်ကနေပြီးတော့မှရေငွေ့တွေထွက်မယ်။အဲ့ဒီရေငွေ့တွေဟာဆိုရင်ပြီးရင်ဘာလုပ်မလဲဆိုတော့မိုးဖြစ်နေရွာသွန်းချထားတယ်ဆိုတော့ transpiration ဖြစ်စဉ်လေးကိုပုံလေးနဲ့ပြထားတာပါ။ဒီပုံထဲမှာဆိုရင်လည်းအမြစ်ကနေမြေကြီးထဲကနေပြီးတော့မှရေတွေစုပ်ယူမယ်။အဲ့ဒီရေဟာပင်စီတွေကနေပြီးတော့မှအရွက်တွေစီကိုရောက်သွားမယ်။ရွက်ကြောလေးတွေကနေပြီးတော့မှအရွက်တွေစီကိုရေတွေတည်ပေးမယ်။ပြီးတာနဲ့အရွက်တွေကနေပြီးတော့မှရေတွေပင်ငွေ့အငွေ့ပြန်ပြီးတော့မှ transpiration ဖြစ်စဉ်ကြောင်းလေးကိုပုံလေးနဲ့ပြထားခြင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။